အခုလဲခန္ဓာရဲ့လေးလံထိုင်မင်းညာလဲသဘောဌိနာမိတ္တငိုင်မိခြင်းတဲ့သဘောအဲ့ဒီရဲ့ဒုက္ခယတ္တအစိတ်ကိုသွားပြီးတော့နော်အငွေခံပြီးတော့ခံစားတယ်လို့အယတ္တခံစားတယ်လို့သွားပြီးတော့ဆက်စားမဲ့စိတ်ကလေးအဲ့စိတ်ကလေးတမျိုးပြောင်းပေါ်လာပြီအဲ့ဒါကိုသိကြစေသိကြစစ်ပါသိကြစမ်းစစ်ပါစိတ်ရဲ့သဘောလေးကဘယ်သဘောလဲခန္ဓာအင်းရအကုန်ချော့တာတော့ဝန်ကင်းပြီးတော့ပေါ်နေစိတ်ကလေးကအတိတ်ကြောင့်နာတာကနာကကြောင့်တွေ့ရနေအခုခန္ဓာရဲ့လေးလံနဲ့ဒုက္ခဖိုင်းဖိုင်းနဲ့ဒုက္ခဝေဒနာမှာဒုက္ခရတာဒုက္ခအစိတ်တွေပေါ်လာတော့အဲ့ဒီကိုသွားပြီးတော့နာကညှုပ်ပြီးတဏှာကူးပြီးခံစားတော့မယ်စိတ်အဲ့ဒီစိတ်ကလေးပြောင်းပြီးတော့အတွင်းရုပ်ကိုသွားပြီးတော့ညှုပ်ခံစားမယ်ဟာလေးကိုမလိုက်ရောပဲနဲ့ဘဝဘာကန့်ကြီးပြီးတော့အားပေးတဲ့ထက်မပါစီနဲ့မလိုက်ရောစီနဲ့မတွဲစီနဲ့မကတ်စီနဲ့တွဲလို့ကတ်လို့တဲ့စိတ်ကလေးကိုပြန်ရှုပါတွေ့ခြင်းနဲ့စိတ်မေ့ခြင်းနဲ့စိတ်မေ့ခြင်းနဲ့စိတ်ညှိုးခြင်းနဲ့စိတ်ထိုင်မိုင်းတဲ့သဘောလေးကိုအငွေ့ချုံတလို့ခေါလုံးခြင်းနဲ့စိတ်ပေါင်းသိခြင်းနဲ့စိတ်သိကြသတိထားသိကြသတိထားပါသိကြကြစိတ်ကလေးကိုသတိထားတိုင်းနာစိတ်ရဲ့လက္ခဏာနာလက္ခဏာ၏သဘာဝလက္ခဏာနာဟာဘလို့တက်လဲသူ့သဘောဘလို့ဆောင်းတယ်လဲသိကြစိတ်ချင်လို့ပြီးခြင်းလို့ရှုတာအတိလွတ်ပြီးတော့ဒုက္ခရတနာသွားပေါင်းမိမ့်နေနဲ့ဆရာကဘာပြောပြောကိုကမှဇိမ်ကြနေရတယ်မျိုးဟာအဲ့လိုကောင်းတာမလုံးနဲ့အဲအဲ့အဲ့လိုကောင်းတဲ့ပေါ်သိလို့ချင်းဆင်းရဲကောင်းလိမ့်မယ်အဋ္ဌဒုက္ခဝေနာမခွာနိုင်ဒုက္ခဝေနာလည်းမခွာတတ်တော့ဘူးဆရာလည်းမဟုတ်ကတ်ဆရာလည်းမဟုတ်ညီဆရာလည်းမဟုတ်တန်ရောစီနောင်ပွဲဆရာလည်းမဟုတ်ဒေါသပြဆရာလည်းမဟုတ်ကာမလည်းညစရာမရှိထုံးကြောက်ကြီးကိုချစ်သလားစစ်တာစစ်တာဘောက်စစ်တာဒီထုံးကွန်ကြီးအပြင်ငါလုံထားလို့လားခေါင်းကွန်ခွက်ခွက်လုံးလုံးကြီးကိုငါခွက်ထားလို့လားငါလုံထားလို့လားငါခန္ဓာအင်းကြီးအောင်ငါပါလို့လားလို့လဲစစ်တာကိုယ်ကိုဆွန့်လို့ဘောလုံးတိုင်းတော့ဘုကြီးစီပေါ့ခန္ဓာကိုယ်ကိုဆွန့်လို့တာမဆောက်ထားတော့ငါ့အိမ်ဆိုတော့ဟုတ်သေးတာဘူးဒီခေါင်းကွန်ခွက်ခွက်လုံးလုံးကြီးကိုသိထားပါခန္ဓာကိုယ်ကြီးခေါင်းကွန်ခွက်ခွက်ပူပြီးပြီးတော့ကောင်းပြီလုံးကြီးခုံးနေတဲ့အလုံးကြီးကိုကိုဖွက်ထားတာလားကိုလုံးထားတာလားကိုခုံးထားတာလားဘယ်သူလုံးထားလို့လဲဘယ်သူမှလည်းမလုံးငါလည်းမလုံးသူလည်းမလုံးရင်သူလည်းမဟုတ်ငါလည်းမဟုတ်ပါလားညာနဲ့ပိုင်းချာဆုံးပြတ်ဘာကပူပြီးတော့ကောင်းပြီလုံးကြီးခုံးနေတဲ့အလုံးကြီးကိုကိုဖွက်ထားတာလားကိုလုံးထားတာလားကိုခုံးထားတာလားဘယ်သူလုံးထားလို့လဲဘယ်သူမှလည်းမလုံးမာလည်းမလို့သူလည်းမလို့ရင်သူလည်းမဟုတ်မာလည်းမဟုတ်ပါလားညာနဲ့ပိုင်းခြားဆုံးပြတ်ရအောင်ဆိုတော့နာယူထက်လို့မရတော့တနာတိတယ်အဲ့ဒီနေရာကျတော့အထိုင်တောင်းတော့ကြီးဖြစ်သွားမယ်အဲ့တော့တရောင်သေးလည်းအောက်လောက်လည်းကြတော့ခနောက်ခါရေးကွာနည်းနည်းကြီးလာပြီးတော့ခန္ဓာရင်ရှိအောင်အချိန်အဖို့အထက်အခွက်အချက်တွေကနည်းနည်းပို့ပြီးထူလာတယ်ကျဲလာတယ်ကြီးလာတယ်ပေါ့အဲ့ဒီကနေတော့ခါခန္ဓာဝန်နော်ဝိတ္တိဘာတိဝန်ဒီဘာတိဆွဲမတဲ့အခါခါတံမာရတော့အဲ့ဒါကြောင့်ခါကြောခါယိုးတွေကနည်းနည်းကြီးပြီးတော့အဲအရိယာနေပြီးတော့တင်ပချာယိုးကိုရောက်ပြီးအဲ့ဒီအစစ်လိုက်ချိတ်လိုက်နောက်ကတင်ပချူကရက်တောင်ကြီးကတ်ထားသလိုတစ်ဖက်တစ်ဖက်ရက်တောင်ကြီးကတ်ထားသလိုအချာပြားကြီးဖြစ်နေတယ်အဲ့ဒီဟိုလက်ဒီကံကသူ့ကိုယ်လုံးကြိုက်ပြီးတော့ပြန်ဆက်တယ်တို့တို့တို့တိုင်းတယ်တို့တိုင်းတယ်တို့ကိုယ်ကြတော့ရတာဟဲ့ဒါအဲဆိုတော့သူကြတယ်ဆိုတော့သူကဟုတ်မင်းပြောလိုက်ခင်ဗျာငါလည်းအဲ့ဒီရန်ကုန်တရားလေးတွေငါသူ့နေတိုင်းနဲ့ချင်းပြတာကွာအဲ့ဒီရန်ကုန်ကနေပြီးတော့ဆောင်းပြီးခဏိရောက်လာတယ်ခဏိရောက်လာတယ်ဆက်ပြီးပြုတ်ပြန်တဲ့ဆင်းဝင်နေပြီးတော့အခုအချင်းပြန်ခင်းပြီးတော့မှဒီအိမ်မှာပဲဆုံးသွားတာဆိုတော့သူကလည်းဒီသူ့ကိုဒီတဏှုံသုံးမှအပြန်ပြန်ကြည့်သူအားလုံးဆန်ကြံကြည့်ဆိုတာငါတော့သူ့ဆုံးသွားတာတော့မသိပါဘူးလို့ဆိုတော့ငါကအခု9နိုင်ကြီးငါရွတ်တာပေါ့သူ့ကိုကြည့်ကြတော့ခဏိကြည့်ကြတော့အေးသူလေးပြောမှအလုံးလုံးလုံးချမ်းမှုမရှိတော့ဘဲနဲ့အဲတက်ပါသွားတာပဲ။ကောင်းတယ်သူတော့ကစီစီလေးနဲ့မှသူမျက်နှာလေးတိုင်းပြင်းနေလို့ပါသူလည်းတရားတော်လေးပြတာတဲ့။ကြောင်းတော့ဘာလို့မူရနဲ့ဉာဏ်လုံးကြီးပါနေနဲ့ဒီသာပြောက်ဆိုသွားတယ်လို့ပြောတာ။အမြင်ကြီးရနေမင်းကိုဓာတ်ကြည့်ဖြစ်တာတဲ့။အဲအောင်ဆုံးမှုလေးကိုဓာတ်ကြည့်ဖြစ်တာတဲ့။သူကတရားလုံးလေးဖြစ်သွားတယ်။ဖြစ်နေတော့ကမျိုးဓာတ်ကြည့်ဖြစ်နေမှာကတရားလုံးလေးတွေရတယ်။ငါတို့လည်းဒီမှာသူ့ကိုအဲဖြစ်သွားဟိုဒီကနေ့ကြီးငါတို့ကစရကုန်သုံးပါကိုဒါသူအလုံးစံပြန်ယူဆိုပြီးတော့သူ့ကိုငါတို့တရားသဘောနဲ့ပို့ပြလိုက်တာပဲ